အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BEC ကွန်ပျူတာ online training ရပြီးကြိုဆိုပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာဆိုလို့ရှိရင်ကျွန်တော်တို့အခုလိုနာမည်တွေတပေါင်းတစ်စည်းတည်းဖြစ်နေတဲ့ဟာကိုကျွန်တော်တို့ကပြန်ပြီးတော့ခွဲထုတ်တဲ့နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရှေ့ပိုင်းမှာတော့ကြတော့နာမည်တွေတစ်ခုချင်းစီကွဲထွက်နေတဲ့ဗီဒီယိုပေါ့တစ်ခုချင်းစီကျွန်တော်တို့ကဒီရှိဆက်ကွက်တစ်ခုချင်းစီမှာကွဲထွက်နေတဲ့နာမည်တွေကိုကျွန်တော်တို့ကပြန်ပြီးတော့ပေါင်းတဲ့နည်းဆိုပြီးရှေ့ပိုင်းမှာကျွန်တော်တင်ပေးထားတာရှိတယ်နော်အဲ့ဒါကြတော့ကျွန်တော်တို့ကလွယ်တယ်သူကကြတော့ကျွန်တော်ဒီ content name ဆိုတဲ့ formula တစ်ခုတည်းကိုအသုံးပြုပြီးတော့ကျွန်တော်တို့ပေါင်းရေးခြင်းတဲ့နာမည်တွေကိုအလွယ်တကူနဲ့ပေါင်းရေးလို့ရတယ်ပေါ့နော်ဒီမှာကြတော့ကျွန်တော်တို့ကနာမည်ကအဲ့လိုမဟုတ်ပဲနဲ့အခုလိုမျိုးကျွန်တော်တို့ဒါတတွဲတည်းသွားပြီးတော့ဖြစ်နေတာပေါ့ဗျာနော်တတွဲတည်းဆိုတာကဒီလိုမျိုးကတော့ကျွန်တော်တို့ဘယ်လိုမလဲဖြစ်တောင်ဖြစ်ခဲ့ပါနော်ဒါတွေကကြတော့ကျွန်တော်တို့ရုံးလုပ်ငန်းတွေဘာတွေမှာဆိုအခုလိုမျိုးလဲကျွန်တော်တို့ရေးတာမျိုးတော့မရှိဘူးဆိုတာအခုလိုမျိုးရေးလို့လည်းအဆင်မပြေဘူးဗျာနော်ဒီလိုမျိုးသွားပြီးတော့ကျွန်တော်တို့ကရေးတယ်ဆိုရင်ဒါကကျွန်တော်တို့ Excel ကိုအခြေခံကိုမရှိဘူးဆိုတဲ့သဘောမျိုးဖြစ်နေနော်စင်းစရာပိုင်းဆိုင်ရာကိုမလုပ်ဘူးတဲ့လူဆိုရင်တော့ကျွန်တော်တို့ဒါမျိုးပုံစံမျိုးတွေဒါရေးတာဖြစ်ကောင်းဖြစ်နိုင်ပါတယ်ပုံမှန်အဖြစ်ကျွန်တော်တို့ကစင်းစရာရဲ့သဘောတရားကိုအခြေခံကိုနားလည်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးဒါရေးလို့မရအောင်data entry တစ်ခုကိုကျွန်တော်တို့ကစင်းသွင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာနံပါတ်စဉ်ပါမယ်ပြီးရင်ကျွန်တော်တို့က nameပြီးတော့ department ပါညာစသဖြင့်အဲ့ဒီလိုမျိုးပဲကျွန်တော်တို့ကဒီ Excel ကိုစင်း data ထည့်တာမျိုးတွေလုပ်တယ်ပေါ့ဗျာနော်ဒါပေမဲ့အခုဒီမှာကျတော့အဲ့ဒီလိုမဟုတ်ပဲねကျွန်တော်တို့ကဒီမှာနာမည်နဲ့ department တွေကတွဲပြီးတော့ကျွန်တော်တို့ကရေးထားတာမျိုးဖြစ်နေအဲ့မျိုးကြတော့ကျွန်တော်တို့ကဒါကိုပြန်ပြီးတော့ကျွန်တော်တို့ခွဲထုတ်ပြမှာဖြစ်ပါတယ်ဒီမှာဆိုကျွန်တော်တို့ကမြင်းစော admin နောက်တစ်ခါကျတော့ကျွန်တော်တို့ကဝေဝေလင်းကျတော့ file နေဟာလာသူစာဝင်းဆိုလို့ရှိရင်ကျွန်တော်က save admin ဆိုပြီးတော့ဒီမှာကျွန်တော်တို့ဒီdepartment ကျွန်တော်တို့၄ခုလောက်ကိုကျွန်တော်တွဲထားရတယ်ပေါ့နော်ဒီမှာ file နေရှိမယ် save admin ရှိမယ် admin ရှိမယ်နောက် ID ဆိုပြီးတော့ကျွန်တော် department တွေခွဲထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်က department တွေကလည်းပဲရောနေတယ်နော် department ကလည်းရောနေတယ်ဆိုတာကဒီမှာ ID ဒီမှာလည်း ID ခြားထဲမှာကျွန်တော်တို့ကtrading လည်းရှိသေးတယ်ကျွန်တော်တို့ပေါ့နော်โอเคအဲ့လိုဖြစ်နေတဲ့အခါကျတော့ကျွန်တော်တို့က department တွေကလည်းပဲရောနေတယ်ပြီးတော့ကျွန်တော်တို့စကလုံးတွေစလုံးတွေရဲ့ကျွန်တော်တို့အရေးအတွက်တွေကလည်းပဲမတူညီဖြစ်နေတယ်အဲ့ဒီခါမှာကျွန်တော်တို့ကနာမည်တွေကိုတည်တံ့ပြခွဲထုတ်လိုက်ခြင်းနာမည်တွေကိုတည်တံ့ခွဲထုတ်ပြီးတော့ဒီနောက်ကကျွန်တော်တို့ဒီ department တွေကိုကျွန်တော်တို့ကမထည့်တော့ department ကိုဖယ်ထုတ်ပလိုက်ခြင်းတာပေါ့နော် department ကိုဖယ်ထုတ်ပြီးတော့ဒီ admin တို့ file တွေတို့ကျွန်တော်တို့ save admin တို့စသဖြင့်ဒီ department လေးတွေကိုခွဲပြီးတော့နာမည်ကြီးပဲကျွန်တော်တို့ကတည်တံ့ကိုခွဲထုတ်ပလိုက်ခြင်းတာဖြစ်ပါတယ်ဒါဒီလိုလုပ်တဲ့နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒီကကျတော့ကျွန်တော်တို့ကဒီနေရာမှာ formula တွေကိုထည့်သွင်းပြီးတော့စဉ်းစားဖို့လိုမှာဖြစ်ပါတယ်ပထမအချက်အနေနဲ့ကကျတော့ကျွန်တော်တို့ကဘယ်လိုစဉ်းစားပေးရမလဲလို့ဆိုလို့ရှိရင်ဒီနာမည်တွေထဲမှာနာမည်တွေလောလောဆယ်ဒီ set ကွက်ထဲမှာရှိတဲ့စလုံးရေအတွက်ပေါ့ဗျာနော်စလုံးရေအတွက်ကိုကျွန်တော်တို့ကအရင်ဆုံးသိရမှာဖြစ်ပါတယ်စလုံးရေအတွက်ကိုသိမှသာလျှင်စကလုံးရေအတွက်တွေကိုသိမှကျွန်တော်တို့ကတရားကိုခွက်ထုတ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကစကလုံးဆိုတဲ့နေရာမှာကျွန်တော်တို့ကဘယ်လိုခွဲခြင်းတယ်လဲပေါ့နော်ဒီနေရာမှာ space bar ကွာမှုတွေပါကျွန်တော်တို့ကထည့်သွင်းပြီးတော့ရေတွက်ပေးရမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ကရေတွက်ရမယ့် formula ကိုအရင်ဆုံးကျွန်တော်တို့ထည့်ပေးဖို့လိုမှာဖြစ်ပါတယ်formula ကိုအရင်ဆုံးစပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာပထမဆုံးထားပါတော့เนาะဒီ set ကွက်ထဲမှာစကလုံးရေတွက်ဘယ်လောက်ရှိလဲဆိုတော့အရင်ဆုံးကျွန်တော်တို့စဉ်းစားရှာကြည့်ကြမယ်เนาะအဲ့တော့သူ့ကိုဒီထဲမှာစကလုံးရေတွက်ဘယ်လောက်ရှိလဲဆိုတော့စစဉ်းစားမယ်ဆိုရင် equal to ရေးမယ်ပြီးရင်သူ့ကိုရေးရမယ့် formula ကျတော့ကျွန်တော်က lam ပေါ့နော် lem lam ဆိုတဲ့ formula ကိုသုံးပြီးတော့ကျွန်တော်တို့ရှာမှာဖြစ်ပါတယ်เนาะတက်ကြီးတစ်ချက်တွန်းလိုက်တက်ကြီးတွန်းပြီးသွားရင်သူ့ကိုကျွန်တော်တို့ကရှာလာတော့လွယ်တယ်သူကအများကြီးမရှိဘူးသူရဲ့ function ကကျတော့ကျွန်တော်တို့က test ဆိုတဲ့ဟာတစ်ခုတည်းပဲပါเนาะအဲ့တော့ကျွန်တော်တို့ဒီဘက်ကိုဟာလာ let arrow နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ကဖွင့်ပေးပြီး enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာမြင့်စော admin ဆိုရင်ကျွန်တော်တို့က15လုံးရှိတယ်ဆိုပြီးတော့သူကပြပေးမှာဖြစ်ပါတယ်အဲ့တော့ဒါစုစုပေါင်းစကားလုံးရဲ့ကျွန်တော်တို့က15လုံးကိုပြောတာဖြစ်ပါတယ်အဲ့တော့ဒီ15လုံးစုစုပေါင်း15လုံးရှိတယ်ဆိုရင်ဒီ15လုံးနဲ့ရပြီးတော့ကျွန်တော်တို့ကဘယ်နှလုံးကိုပဲနှုတ်မလဲเนาะကျွန်တော်တို့မလိုချင်တဲ့ဟာအရေးအတွက်အဲ့တော့ဒီဘက်ကကျွန်တော်က admin ဆိုတဲ့ဟာကိုမလိုချင်ဘူးဒီ department နေနေကိုမလိုချင်ဘူးဆိုရင်အဲ့ department နေကိုကျွန်တော်တို့ကနှုတ်ချလိုက်မှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့ left to right တွေမလိုဘူးเนาะဒီတိုင်းပဲကျွန်တော်တို့အရေးအတွက်ကိုနှုတ်မယ်အဲ့တော့နှုတ်မယ်ဆိုလို့ရှိရင် admin ဆိုလို့ရှိရင်ကျွန်တော်တို့ကစလုံးဘယ်နှလုံးရှိလဲဒီမှာ9လုံးရှိတယ်ပေါ့เนาะ admin ဆို9လုံးရှိတယ်ဒီဘက်ကကျွန်တော်တို့ကမြင်းနဲ့source နဲ့ admin နဲ့ကြားထဲမှာ space bar တစ်ချက်ရှိသေးတယ်เนาะဒါကိုလည်းထည့်သွင်းစဉ်းစားဖို့လိုတယ်အဲအကြောင်းမလို့ကျွန်တော်တို့ကဒီဘက်ကတည်င်းစကလုံးဒီ9လုံးရှိတယ် space bar တစ်ချက်နဲ့ပေါင်းလိုက်ရင်ကျွန်တော်တို့6လုံးဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ6လုံးကိုကျွန်တော်တို့ကအရင်ဆုံးနှုတ်ချပေးက6လုံးကိုနှုတ်လိုက်မှသာနေဒီဘက်ကအတည်င်းစကလုံးဒီအတွက်ကိုကြက်မှာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့လောဆယ်ရေးထားတဲ့ကျွန်တော်တို့ဒီC3 set ကွက်ကိုကျွန်တော်တို့ပြန်ပြီးတော့ formula ကို edit လုပ်မှာဖြစ်ပါတယ်အဲ့တော့ edit လုပ်မယ်ဆို keyboard ကပြီးတော့ကျွန်တော်တို့ shortcut key က add to key ကိုနှိပ်ပေးရမယ်
အတူကီကိုနေပြီးတဲ့အခါကျရင် mind တဲ့ကျွန်တော်တို့ကဘယ်လောက်နှုတ်မှလဲလို့ဆိုတော့6လုံးနှုတ်မှဆိုရင်နံပါတ်6ကိုရိုက်ထည့်လိုက်မယ်အဲ့ဒါခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ကဒီမှာ9လုံးပဲကျန်တာအတွေ့ရမှာဖြစ်ပါโอเคအဲ့ဒါကျွန်တော်တို့ကဒီမှာကဏ္ဍ9လုံးကျန်ပြီ9လုံးကျန်ပြီဆိုတော့ဒါဆိုရပြီအဲ့တော့ကျွန်တော်ဒီဘက်မှာပြန်ပြီးတော့ဒီစာကိုကျွန်တော်တို့ပြန်ခွဲထုတ်ကြည့်ရအောင်နော်ပြန်ပြီးတော့ခွဲထုတ်မယ်ဆိုတော့အခါကျတော့သူ့ကိုသုံးရမယ့် formula ကျွန်တော်တို့က let ဆိုတဲ့ formula ကိုသုံးမယ်။ဘာဖြစ်လို့လဲဆိုတော့ဒီထဲမှာရှိတဲ့ဒီ segwit ထဲမှာကျွန်တော်တို့က B3 segwit ထဲမှာရှိနေတဲ့စကားလုံးတွေရပြီးတော့မှကျွန်တော်တို့ကဘယ်ဘက်ချမ်းနေရစကားလုံးကိုပဲရွေးထုတ်မှာဖြစ်ပါနော်။အားကြောင့်မလို့ကျွန်တော်တို့ကဘယ်ဘက်ချမ်းနေရစကားလုံးကိုရွေးမှာဖြစ်တဲ့အတွက် let ဆိုတဲ့ formula ကိုသုံးမှာဖြစ်ပါ။ဒါလေးတွေကလွယ်တော့လွယ်ပါတယ်ဒီ formula လေးတွေအဓိကတော့ကိုကစဉ်းစားတတ်ဖို့ပဲလိုတယ်ပေါ့နော်။ဒီထဲမှာကျွန်တော်တို့လောလောဆယ်ဆယ်ဖြစ်နေတဲ့ဒီ problem ကိုဘယ်လို formula မျိုးနဲ့ဖြည့်ချင်းလို့ရှိရင်အဆင်ပြေနိုင်မလဲအဲ့ဒါကိုကိုကစဉ်းစားတတ်ဖို့ပဲလိုတာကျန်တာတော့အထူးတလည်းမလို့နော်အဲ့တော့ဒါလေးတွေကကျွန်တော်တို့ basic formula လေးတွေပေါ့နော်အဲ့တော့ကျွန်တော်တို့က AESD let ပေါ့ဗျာနော် let ဆိုတဲ့ formula ကိုသုံးမယ်ဆိုတော့သူ့ရဲ့ formula မှာကျွန်တော်တို့ကသူကပါဝင်နေတာပါလဲလို့ဆိုတော့ let ရဲ့ formula ဒီပထမ test နော်သူရဲ့ဒီ function က test တက်ပြီးသွားလို့ရှိရင်ကျွန်တော်တို့က number character ဆိုတာရှိโอเคအဲ့တော့ကျွန်တော်တို့ကဒီနေရာမှာတက်ဆိုတဲ့နေရာမှာကျတော့ဘာကိုထည့်ပေးဖို့လို့လဲဆိုတော့ကျွန်တော်ခွဲထုတ်ခြင်းတဲ့ဒီစကားလုံးတွေရှိတဲ့ sequence လိပ်စာကိုထည့်ပေးရမှာဖြစ်ပါတယ်ဒါဆိုကျွန်တော်က test ကပြီးသွားပြီပေါ့နော် test ကိုပြီးပြီဆိုရင်ကျွန်တော်တို့ comma တစ်ချက်ခံcomma ခံပြီးတဲ့အခါကျရင်ကျွန်တော်တို့က number character ကဒီထည့်ရပြီးတော့ကျွန်တော်တို့ကဘယ်လောက်ကိုခွဲထုတ်မှာလဲပေါ့နော်အဲ့ဒါကိုကျွန်တော်တို့ကရေအတွက်ကိုကျွန်တော်တို့ကဒီနေရာမှာရေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျတော့ကျွန်တော်ကရေတွက်ကိုသီးသန့်မရေးတော့ကိုပေါရိုက်ထည့်ခြင်းနဲ့ဆိုတော့ရိုက်ထည့်လိုက်ပေါ့ဗျာနော်ဒီထဲမှာကျွန်တော်တို့ကဘယ်လောက်ဖက်ထုတ်ခြင်းနဲ့ဆိုတော့ရေတွက်ကိုရိုက်ထည့်လို့ရတယ်ဒီမှာရိုက်ထည့်လိုက်မယ်ဆိုလို့ရေကျွန်တော်ကဒီဘက်ဘက်ချမ်းကခဏနဲ့ဟိုဟာစလုံးတွေကိုပဲသူကယူပြီးတော့ညာဘက်ချမ်းကဟာကိုဖက်ထုတ်ပြီးမှဖြစ်ပါအဲ့တော့ကျွန်တော်ကဒီရှေ့ထဲမှာခွဲထားပြီးသားရှိတယ်ဒီမှာကျွန်တော်တို့က lamp ဆိုတဲ့ formula တွေရိုက်ထားပြီးသားဖြစ်တဲ့အတွက်ဒီ segwit လိပ်စာကိုပဲကျွန်တော်တို့ကဒီမှာထည့်ပေးလိုက်မှဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်က number character ကြတော့ဒီဘက်ကကျွန်တော်တို့ C3 segwit လိပ်စာကိုထည့်လိုက်တယ်ပြီးရင်ကျွန်တော်တို့ကဝင်ပိတ်ပြီးတော့အတာခေါက်ချလိုက်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီမှာဒီနာမည်တည်တံ့ပြန်ပြီးတော့ထွက်လာတာပေါ့နော်မြင့်စောဆိုတဲ့ဟာကျွန်တော်တည်တံ့ပြန်ထွက်လာတယ်ဒီဘက်မှာကျတော့ကျွန်တော်တို့ကနာမည်တည်တံ့ပြန်ထွက်လာโอเคဒါဆိုရင်ကျွန်တော်တို့ကရသွားပြီဆိုတဲ့အခါကျတော့အောက်ကကျွန်တော်တို့ဒီမှာဒီကျန်တဲ့အပိုင်းတွေပေါ့နော်ဒီမှာကျတော့ကျွန်တော်တို့က file တွေ save ရတဲ့မင်းတွေဒါကိုလည်းပဲကျွန်တော်တို့ကဒီလိုမျိုးပုံစံနဲ့ဖတ်ထုတ်ကြမှာဖြစ်ပါအဲ့တော့သူ့ကိုကျွန်တော်တို့ကအမြန်ခွဲထုတ်လို့ရမယ်နည်းရှိတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်လောလောဆယ်ဆယ်မှာဒါလေးကိုကျွန်တော်တို့ပထမပိုင်းအနေနဲ့အရင်ပြောမယ်ပေါ့ဗျာနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒီ segwit လိပ်စာကိုကျွန်တော်တို့ကတည်တံ့ဒါတန်ဖိုးသွားထည့်လိုက်တယ်နော်ဒီလိုမျိုးထည့်ထားတယ်ဒါပေမဲ့အဲ့ဒီလိုမျိုးကျွန်တော်တို့ထည့်တာမဟုတ်ဘဲနဲ့သူ့ကိုကျွန်တော်တို့တည်တံ့တစ်ခွက်မလို့တော့เนาะဒီထဲမှာရှိတဲ့ဒီကိန်းစီကကျွန်တော်တို့ formula ကိုဒီဘက်ထဲကိုကျွန်တော်တို့ copy ကူးပြီးတော့ထည့်မယ်ဆိုလဲထည့်လို့ရမှာဖြစ်ပါတယ်ဒါမှမဟုတ်ကိုပေါ့တခါတည်းတွဲပြီးတော့ရေးခြင်းလဲရေးပါဗျာเนาะစရေးတွေကတခါတည်းရေးကျွမ်းကျင်တယ်ဆိုရင်တခါတည်းရေးခြင်းလဲရေးလိုက်ဒါမှမဟုတ်ကျွန်တော်တို့ကဒီကပြီးတော့ဒီဘက်ကို formula ကို copy ကူးထည့်ခြင်းလဲထည့်လို့ရတယ်နောက်ဒီအောက်ကဒီလဲကျွန်တော်တို့ကဒီကန်းကနက်မတူညီတဲ့ဟာတွေကိုလဲကျွန်တော်တို့ပြန်ခွဲလို့ရသေးတယ်เนาะโอเคအဲ့တော့ကျွန်တော်တို့ကဒီ formula ကိုဒီဘက်ကို copy ကူးထည့်လိုက်မယ်နော် copy ကူးထည့်မယ်ဆိုလို့ရှိရင်သူ့ပေါ်မှာကျွန်တော်တို့က double click နှိပ်လိုက်မယ်ဒါမှမဟုတ်ကျွန်တော်တို့က keyboard ကမီ add to key ကိုနှိပ်လိုက်ပါနော် add to key ကိုနှိပ်ပြီးတဲ့အခါကျရင်ကျွန်တော် select မှတ်လိုက်မယ်ဒီဘက်ရှေ့ကကျွန်တော်တို့ equation မလို့နော်ဒါလေးကိုပဲကျွန်တော်တို့က select မှတ်လိုက် select မှတ်ပြီး right click ထောက် copy ကူးလိုက်မယ်နော် copy ဆိုတာနေပြီးတဲ့အခါကျရင် keyboard ကကျွန်တော်တို့ tag တစ်ချက်တွန်းလိုက်မယ် tag တွန်းပြီးသွားရင်ဒီ segwit ကိုရောက်သွားပြီဆို keyboard က add to key ကိုနှိပ်အတူကီကိုနေပြီးတဲ့အခါကျရင်ကျွန်တော်ဒီ C3 segwit ကဒီဟာကိုကျွန်တော်ကယူထားတာဖြစ်တဲ့အတွက်ဒီက formula ကိုထည့်မယ်ဆိုဒီ C3 ဆိုတဲ့ဟာကိုကျွန်တော်က select မှတ်လိုက်delete နဲ့ဖြတ်ခြင်းလည်းပြန်မဖြတ်ဘူးဆိုတဲ့တခါတည်းတန်းပြီးကျွန်တော်တို့က control နဲ့ v နဲ့ကိုနှိပ်လိုက်လို့ရှင်းလဲရတယ်နော်ဒီက formula ကိုဒီဘက်ထဲကိုတခါတည်းတန်းပြီးတော့ကျွန်တော်တို့ခေါ်လိုက်တာဖြစ်ပါနော်ဒါတခါတည်းပြီးသွားပြီဆိုမှအတာခေါက်လိုက်ဒါဆိုရင်ကျွန်တော်ကဒီဘက်ကဟာကိုဖြတ်ထုတ်ပလိုက်ဆိုလဲရတယ်နော်ဒါကိုဖြတ်ထုတ်လိုက်လို့ဆိုလို့ရှင်းလဲကျွန်တော်ကဒီနေရာမှာဒါမှန်သွားတယ်ပေါ့ဗျာနော်နာမည်ကိုပဲကျွန်တော်တို့ကတည်တံ့ဒါခွက်ထုတ်ပေးသွားတာဖြစ်ပါတယ်။ Okay အဲ့ဆိုရင်ကျွန်တော်တို့ဒါဒီဗီဒီယိုကတော့ဒါပထမပိုင်းနေနဲ့ကျွန်တော်ဒီနေရာမှာရပ်လိုက်မယ်ပေါ့ဗျာနော်။အဲ့တော့ဒီနောက်ဗီဒီယိုမှာကြာရင်တော့ကျွန်တော်တို့ဒါတွေကို sorting ပြန်ပြီးတော့စီပြီးတော့ဒီထက်ပိုပြီးတော့ကျွန်တော်တို့အဆင်ပြေမဲ့နည်းလမ်းတွေကိုဆက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ Okay အဲ့ဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော် BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ညကို88392121ခွန်တေကိုဆက်သွယ်ဆောင်စမ်းမေးမြန်းနိုင်တယ်လို့ Viber မိတစ်စင်လဲဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page မိတစ်စင်ဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ